ကဲဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာကတော့ KDE ဆိုတဲ့ Desktop Environment အကြောင်းကျွန်တော်ပြောပါမယ်။မပြောခင်မှာကျွန်တော်အရင်တော့ Linux ကိုသုံးခဲ့ပါတယ်။ဒါပေမဲ့အများစုကျွန်တော်သုံးတဲ့ Desktop Environment じゃ XFCE ဆိုတဲ့ဒီ Desktop Environment ကိုသုံးတယ်။သူဘာလို့သုံးလဲဆိုတော့ Lightweight ဖြစ်တယ်။အခုကျွန်တော် KDE ကိုဘာလို့ပြောင်းသုံးလဲဆိုတော့ KDE ကတော့ Visual Appealing ဖြစ်တယ်။သုံးရတာလဲလွယ်ကူတယ်။ तू อ่ะဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့ Windows 10 layout တို့ Windows 11 layout တို့အဲ့လိုပုံစံလေးနဲ့တူတယ်ပေါ့။ဒီ KDE ကိုပထမဆုံးတွေ့ရှိရဲ့လူက Matthias Attridge ပေါ့။ तू อ่ะ German Software Engineer ပေါ့။အဲ तू อ่ะအရင်တွေ့ရှိခဲ့တာပါ။ KDE ရဲ့ဟိုအတူကအရှိ sorry KDE ရဲ့အရှိကောက်ကကြတော့ तू Cool Desktop Environment လို့ခေါ်ပါတယ်။ Desktop Environment ညာ Linux မှာအများကြီးရှိတယ်။ XFCE ရှိတယ်၊ GNOME ရှိတယ်၊ KDE ရှိတယ်၊ LSQD ရှိတယ်၊ LSDE ရှိတယ်။အများကြီးပဲ။အဲ့ထက်ကကျွန်တော်သုံးမှုရာဆို XFCE တို့ GNOME တို့အာ LSQD ရိုက်သုံးမှု။ဒါပေမဲ့ဒီ KDE ရောအခုမှပထမဆုံးစသုံးမှာ KDE Neon ဆိုပြီးတော့ရိုက်လိုက်ပါ။အဲ့မှာတွေ့ပါလိမ့်မယ်။အဲဒီမှာကြာလာတော့ကျွန်တော်သုံးတဲ့ distro ပါ KDE Neon လို့ခေါ်ပါ။ဒီမှာ download လုပ်လို့ရတယ်ဆိုတော့ download လေးနှိပ်လိုက်ပါ။ဒါ distro bash မှာပြတဲ့ဟာပါ။သူ origin က United Kingdom မှာလာတာပေါ့။အော်နောက်တစ်ခုပြောသွားမှာသူကဒီ Debian based Ubuntu long term support ကိုသုံးတာဆိုတော့ဟိုဒီ crash ဖြစ်မှာတော့ update တို့ပါတော့တိတ်မလို့ဘူးမှာကိုကတစ်ခါ update လုပ်ပြီးရနဲ့ဟိုနည်းနည်းကြာကြာသုံးလို့ရတယ်ပေါ့အများတန်းကြီး update လုပ်နေစရာမလိုဘူးအဲနောက်တစ်ခုကသူ့ UI မှာဘာတွေပါမှာလဲဆိုတော့ဒါသူ့ရဲ့ test bar ပါ test bar မှာဆိုဒီမှာဆို system setting ရှိရယ်system setting နဲ့မှာကျွန်တော်တို့တာမန် window layout တခုမှာပါမယ့်ဟာပဲ mouse keyboard အစုံမဲ့ sound ပြီးတော့ wifi တို့ပြီးတော့ wallpaper တို့ပြီးတော့ color theme ဆိုတာကိုလည်းပါဆိုတော့မကောကိုကြိုက်တယ်လို့ဒီ visual style ကိုလုပ်လို့ရတာပေါ့အဲ့လိုမျိုးပေါ့ဟောနောက်တစ်ခုကတော့ဒီ login screen တွေရော boot တဲ့ screen တွေရောအကောင့်တွေကို change လို့ရတယ်ဒီမှာsplash screen ဆိုရင်ဒါဘူးတက်ပြီးသွားရင်ခဏ load လုပ်တဲ့ screen ပေါ့ဒါဆို login screen ဒါဆိုရင်ဘူးတက်တဲ့အချိန်ပြမယ့် screen ပေါ့မှာလဲ wallpaper ပဲကိုကြိုက်တဲ့ wallpaper တွေရွေးရုံပဲပေါ့တော့ရတာလွယ်ကူပါတယ်ရိုးရှင်းမအောင်လို့ခက်ခက်ခက်ခဲကြီးမဟုတ်ပါဒါကျွန်တော်ရဲ့ about this system ကိုပြတာပါဒီမှာ KDE Neon Plasma 6.0 ပါနောက်တစ်ခုကဒီမှာဆိုရင်ဒီမှာ8ပုံစံလေးနဲ့ Discover Software Center ဆိုတာဒါလေးလုံးလုံးသူအကြတော့ကျွန်တော်တို့ဘယ်လိုပြောမလဲ application store လို့ပဲပေါ့မကော software တွေပါဆွဲမယ်ဆိုဒီထဲမှာအကုန်ရှိတယ်မကိုလိုချင်တဲ့ software ကို search လုပ်လိုက်ရမှာမလုချင်ဘူးဆိုလဲဒီမှာသူ category လိုက်ခွဲတာပဲတယ်မှာ game ဆိုလဲ games graphic ဆိုလဲ graphic internet ဆိုလဲ internet ထပ်ပြီးတော့ခွဲလိုက်တယ် sub category ကဒီမှာဟို photography ရလုံးမဲ့လူဆိုတခု drawing လုံးမဲ့လူဆိုတခုအဲ multimedia ဆိုအကုန်မဲ့ audio player တွေရောဒေါင်းမဲ့ video player ဒေါင်းမဲ့ဆိုဒီမှာအကုန် download cloud လေးနှိပ်လိုက်ရမှာပဲဘာမှခက်ခက်ခဲမို့တနေရာတွေကနေအကုန်အဆုံရှိတာဆိုတော့တော်တော်လွယ်ကူတယ်ပေါ့သုံးရတာ terminal နဲ့လည်းသုံးလို့ရ terminal နဲ့ကြာသူ့ရဲ့ဒီ sudo ရဲ့နောက်ကထပ်ပြီးတော့ရမ်းမဲ့စာသားတွေရှိတာပေါ့ဒါကတော့ user friendly တော့မဖြစ်ဘူးပေါ့ဒါမျိုး green တွေပါအောင်ဆိုရင်ဒါသူ့ရဲ့ software center ပါ discover လို့ခေါ်ပါတယ်နောက်တစ်ခုကကျွန်တော်ပြောမှာ file manager ပါ file manager သူက dolphin ကိုသုံးတာတယ်ဒါသူ့မှာ file manager ကျွန်တော် window တွေလိုပဲသူပါမဲ့ဟာတွေ music ပါမဲ့ download ပါမဲ့ pictures ပါမဲ့အဲ့လိုတွေပေါ့ဒါ trash can မှာဒါကျွန်တော်ရဲ့ drive ပါသုံးရတယ်လေမှာ yoshin ကျွန်တော် layout တွေပါဆိုပြောင်းလို့ရ view mode ဆို come backမဆုံး detail အဲအဲ့လိုမျိုးပါအဲ့လိုလုပ်လို့ရပါတယ်အ
အဲနောက်တစ်ခုကဘာဆက်ပြောရမလဲဆိုတော့ဒီဟာလေးတွေကကျွန်တော်တို့ဒီ Windows 10တို့ဟာမှာပါ icon အသေးလေးတွေပေါ့အဲအဲ့လိုမျိုးပုံစံလေးတွေပါတော်တော်ဆင်ပါတဲ့ Windows 10 ਨੇ ဒါဆိုကျွန်တော်တို့ဒီသူ့ရဲ့ notification center လို့ပုံစံမှာမပါဝါပါတယ် battery ပါတယ်ဒါဆို wifi ဝါပါကျွန်တော်တို့ဒီ start button လေးကိုနှိပ်လိုက်မယ်ဆို application launcher တို့ခေါ်လာပေါ့ဒီမှာတော့ဒီမှာသူကြလာမှာကိုယ့်ရဲ့မှာ install လုပ်ထားတဲ့ software တွေမှာ system မှာဆိုသူပါမှာပေါ့ setting office ဆိုလဲ office နဲ့ပတ်သက်တဲ့ software multimedia အဲ့လိုမျိုးပေါ့တော်တော်လွယ်ကူတယ်သုံးရတာခက်ခက်ခက်ခဲမဟုတ်ဘာကြောင့်ကြိုက်ရတယ်လဲဆိုတော့ကျွန်တော်ဒီအဓိကတော့ simple ဖြစ်တယ်ဟို RAM usage တို့ system usage တို့တိတ်ပြီးမစားအောင်မကို laptop ကတိုင်ဟောင်းနေတယ်ဆိုလဲတုံးလို့ရတယ်ကိစ္စမရှိဘူးပေါ့ဟိုကိုက spec ကအမြင့်ဖြစ်မှာတော့ဘာလို့မှတိတ်စိတ်ပူစရာမလိုဘူးပေါ့ Windows နဲ့ရှင်တော့ဒီကောင်အများကြီးတာတာပေါ့ Linux ကတကီ KDE နေရော Linux ကတော်တော်တာပေါ့အဲအဲ့ဒါကြောင့်ကျွန်တော်ကြိုက်တာပါပထမလဲစသုံးဘူးလားဆိုတော့ကျွန်တော်လည်းလေ့လာနေစေဟိုလိုမျိုးကြီးဟိုတန်တဲ့ features တွေပါမှာပေါ့သူ့ရဲ့ကျွန်တော်လည်းတိတ်တော့မသိသေးဘူးအခုမှစပြီးတော့သုံးကြည့်တာဆိုတော့ဒေါ်လာစီလက်ရှိရဒီတိုင်းပဲ click နေတာတော့တော်တော်ကောင်းတယ်ဘယ်သူတွေတုံးသင့်လဲဆိုကျွန်တော်တို့ developer တွေတုံးတယ် office worker တွေတုံးမယ်အာပြီးတော့ဘယ်လိုပြောမလဲကျောင်းသားတွေတုံးမယ်ပေါ့အဲ့လိုလူတွေနဲ့တော့တင့်တော်မယ်ပေါ့အဓိကတော့ user friendly ဖြစ်တယ်ကျွန်တော်တို့ accessibility ရောအားမှာဆိုပုံစံတော့ပုံအားအားအားကြီးတော့တိမ်းမင်းနေပါတိတ်မရှိဘူးအဲအဲ့လိုမျိုးဆိုတော့ KDE တစ်ချက်တော့တားတာပေါ့ကဲဒီနေ့ကျွန်တော်ရဲ့ဗီဒီယိုဒီမှာလေးရှင်းသားဝင်ပြပါအားလုံးကျေးဇူးတင်ပါ